တရုတ်နိုင်ငံမှာပို့တွေ့တဲ့အမျိုးသမီးတူကစက်တင်ဘာလ9ရက်နေ့ကနေဒီဇင်ဘာလ10ရက်နေ့အထိမိုင်လာမှာ3လနေထိုင်ခဲ့ပြီးတော့ဒီဇင်ဘာလ14ရက်နေ့မှာဝအထုတေတာပန်ဆန်းကနေတဆင့်တရုတ်နိုင်ငံကိုပြန်သွားခဲ့တယ်လို့သိရပါတယ်။ပို့တွေ့လူနာကညာအိတ်မတဲခိုးခဲ့ပဲနဲ့ပန်ဆန်းကနေဖြတ်သွားတာလို့ဝပြင်မဆဆက်ရေယုံတာဝန်ခံဦးညီရန်းကပြောပါတယ်။ဝအထုတေတာပန်ဆန်းမျိုးအဝင်မှာကိုဗစ်ရောဂါໂຈတင်ပြင်းစဲမှုကာကွယ်တားဆီးမှုတွေ တင်နေကြကြလုပ်ခဲ့ပေမဲ့ခိုးလန်းကနေပြီးတော့ဝင်လာတာလဲရှိနိုင်တယ်လို့ပြောပါတယ်။လက်ရှိမှာပန်ဆမ်းမှာလဲပိုးရှိမရှိစစ်ဆေးနိုင်တဲ့တက်ခွဲခန်းလဲရှိနေတဲ့အတွက်ကြောင့်စိုးရင်စရာမရှိသလိုကိုဗစ်ယောဂာနဲ့ပတ်သက်တဲ့ထူးခြားမှုတစ်စုံတစ်ရာမတွေ့ရသေးပါဘူးလို့ဥညာရန်းကပြောပါတယ်။ရှမ်းပြည်နယ်အစီအပိုင်းအထူးတေသလီမိုင်းလားကတော့ပိုးတွဲအမျိုးသမီးနဲ့ထိဆက်ခဲ့တဲ့သူ10ဦးရဲ့တိုးဘတ်နမူနာတွေကိုတရုတ်နိုင်ငံ ไม้ไหไขยางโกเป้ปိ po, ု့ไปแล้วเสร็จเสร็จแล้วอาการปู bu, ่ไม่ตื้อหยาบุโลดีเซมาละ18เนี่ยนี้มาทุบเปลี่ยนถาว่าเลยเชน